ကစားသမားလဲလဲဖို့မန်ယူနိုက်တက်ကိုလာရောက်စည်းရုံးနေတဲ့ Chelsea ပဲသမားအားလုံးမင်္ဂလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လဲကြိုဆိုလိုက်ပါတယ် Chelsea ရဲ့ United ပဲလှည့်နေတဲ့မြောက်ဦးကမပြီးဆုံးသေးပါဘူးဒီတစ်ခါတော့ပေါ်ပြီးစိတ်ဝင်စားဖို့ကောင်းတဲ့ကမ်းလှမ်းကျမ်းတဲ့သတင်းတစ်ခုထွက်ပေါ်နေပါတယ် Chelsea နဲ့ Manchester United တို့ဟာနွေရာသီမကုံဆုံးခင်ကစားသမားအလဲလဲတစ်ခုပြုလုပ်သွားနိုင်ကြောင်းသိရပါတယ်ပြီးခဲ့တဲ့2023-24ဘောလုံးရာသီဟာနှစ်သင်းစလုံးအတွက်စိတ်ပျက်စရာဖြစ်ခဲ့ပါတယ်ဒီတော့နွေရာသီမှာဒီနှစ်သိန်းအလုံးများနေတာအံ့ဩစရာတော့မဟုတ်ပါဘူး။နှစ်သိန်းစလုံးဟာအသင်းရဲ့အဓိကနေရာတွေကိုအင်အားတောင့်တင်းစေဖို့ခေါ်ယူမှုတွေပြုလုပ်ပြီးနေပါပြီ။ဒါပေမဲ့ရောင်းထုတ်ရမယ့်ကစားသမားတွေလည်းကျန်နေပါသေးတယ်။ဂျေဒန်ဆန်ချိုရဲ့အနာဂတ်ကချက်ချင်းဖြေရှင်းဖို့လိုအပ်နေပါတယ်။ဆန်ချိုရဲ့လက်ရှိအနေအထားကိုကြည့်လိုက်မယ်ဆိုရင်ယူနိုက်တက်မှာသူ့ရဲ့အနာဂတ်မရှိဘူးဆိုတာသိသာနေပါတယ်။ဆန်ချိုကပြီးခဲ့တဲ့ရာသီမှာတန်ဟန်နဲ့ပြဿနာတက်ပြီးဒုတိယရာသီဝက်ကိုဒေါ်မွန်အသင်းစီအငှားထွက်ကစားခဲ့ရပါတယ်။ဆန်ချိုကို United ကရောင်းချလိုက်ခြင်းပေမဲ့အပိတဝယ်ယူမဲ့အသင်းမျိုးကိုရှာမတွေ့ခဲ့တာပါ။တန်ဟန်နဲ့ဆန်ချိုကဒီနေရာဒီမှာ IUS ရဲ့ဂျောင်းဝင်ဆေးဆက်ပေးမှုနဲ့ငင်းချမ်းရေးပြန်လည်ရယူထားကြပါတယ်။တန်ဟန်ကဆန်ချိုကိုယာတီချိုမာနီယာပေးခဲ့ပေမဲ့ Community Time မှာနောက်ကျအရန်တယောက်အဖြစ်ပဲအသုံးပြုခဲ့ပါတယ်။ Premier League စတင်တဲ့အခါမှာလည်းဆန်ချိုကနှစ်ပွဲလုံးမပါဝင်ရပါဘူး။ပထမပွဲတုန်းကနားကိုက်လို့ဆိုပြီးခြံရစ်ခံထားရတဲ့ဆန်ချိုဟာဒုတိယပွဲမှာတော့ Brighton ကိုလိုက်သွားပေမဲ့အရန်ခုံတော့မထိုင်လိုက်ရပါဘူး။တန်ဟန်ကတော့နေရာအတွက်တိုင်ပွဲဝင်ဖို့လိုနေသေးတယ်လို့ဆန်ချိုရဲ့အနာဂတ်ကိုပြောပေးခဲ့ပါတယ်။သဘောကတော့တန်ဟန်ဟာဆန်ချိုကိုအသုံးပြုမှာမဟုတ်ဘူးဆိုတဲ့အထိပ္ပယ်မျိုးပါပဲ။ဒီတော့ဆန်ချိုကိုအပြောင်းအရွှေ့မပိတ်ခင်ရောင်းချသွားဖို့ပဲဖြစ်နိုင်ခြေရှိဆုံးပါ။ Chelsea ဟာပြီးခဲ့တဲ့အပတ်မှာ Sterling ရဲ့ကိုယ်စားလှယ်အဖွဲနဲ့ပြဿနာတွေကြောင့်တင်းကောင်းကြီးပိုင်းနေမှာဟိုးလေးတစ်ကျော်ဖြစ်ခဲ့ရပါတယ်။ Sterling ရဲ့အနာဂတ်ကလည်းတင်းကြီးမှာမပါဝင်တော့ဘူးဆိုမှတော့ Chelsea မှာမေးမယားဖြစ်သွားပါတော့တယ်။မန်နေဂျာမော်ရက်စ်ကာက Starling နဲ့ Banchi ဝဲတို့နှစ်ယောက်အသင်းမှာပွဲချင်းရရှိဖို့ရုန်းကန်ရလိမ့်မယ်လို့အတည်ပြုပေးပြီးသားဖြစ်ပါတယ်။ကစားသမား300လုံးကသူတို့ကြိုက်တဲ့အသင်းတွေစီကိုလွတ်လွတ်လပ်လပ်ထွက်ခွာခွင့်ရှိနေပေမဲ့ကစားသမားတွေရဲ့မြင်မာတဲ့လုခလာစာကြောင့်ခေါ်ယူလို့တဲ့အသင်းအတွက်အတားအဆီးတစ်ခုဖြစ်နေပြီးလက်ရှောင်ကုန်ကြပါတယ်။ GM Luca Di Marzio ရဲ့ဖော်ပြခြင်းအရ Chelsea ဟာ Manchester United ကိုစီယုံပြီးဆန်ချိုအတွက်ကစားသမားချင်းလဲလှယ်သွားဖို့တောင်းဆိုလာနိုင်တယ်လို့သိရပါတယ်။ဒီမှာဖော်ပြခြင်းအရဆန်ချိုအတွက် Chelsea ကပြောင်းရွှေ့ခြင်းအစား Starling နဲ့ချီးဝဲကိုပေးပြီးကစားမချင်းဒယ်လဲချင်နေတယ်လို့သိရပါတယ်။ Chelsea ရဲ့အစီအစဉ်ကရီမန်ချက်ကြီးပြီးဂျူမန်နက်နဲ့ချိတ်ဆက်နေတဲ့ဆန်ချိုကိုလူယူဖို့စိန်ဆုံးဖြတ်ထားတဲ့ပုံစံဖြစ်နေပါတယ်။ဂျူမန်နက်ကဆန်ချိုကိုအငှားစာချုပ်နဲ့ပဲခေါ်ယူချင်တာပါ။ United ကဝယ်ယူခွင့်ပါတဲ့အငှားစာချုပ်ချုပ်ဖို့ပို့ပြီးအားတန်နိုင်ပါတယ်။ United ဘက်ကကြည့်မယ်ဆိုပြန်တော့လေဒီရဖြစ်စရာပါပဲ။ Premier League ပြိုင်ပွဲကိုတိုင်းရိုင်ရောင်းလိုက်ပြီးအကျိုးရှိစေမလား၊ Serie A ကိုအငှားချမလားဆိုတာရွေးရမှာပါ။United ဟာအရင်ကလည်းချီးဝဲနဲ့ချိတ်ဆက်မှုတွေရှိနေပြီးလောက်လျှော်ရဲ့ဒမ်ယာပြဿနာတွေအတွက်ဘဲဆော်နောက်ခံလူတယောက်ရယူနေတာဖြစ်ပါတယ်။ Starling ကတော့သူကိုယ်တိုင် United ကိုလာကစားဖို့ဆန္ဒရှိနေသူပါ။ဒီတော့လက်ကျန်ပြောင်းရွှေ့ရက်ဒီမှာမပြောရွှင်ကြတော့တဲ့ကစားသမားတွေရဲ့လဲလှယ်မှုကိုမြင်တွေ့ရမလားဆိုတာဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်။ကြီးစုပေးခဲ့တာကျေးဇူးတင်ပါတယ်။